Hello, my name is Lavakmia. Generally, I'm meeting a Chenegani, Piane, Josulai Barring. Generally, I'm meeting a Chenegani, in it and Sabima Jangano. See, I eat Sanzernibo yet. The first are dead or very hot than you would then Sabima, Vepia Barakmia, the other new Namas and Mima. Generally, I'm meeting a Chenego, Savamini Arizuin, Savari Nibi, Abbe Dojaba, Lion Shea, Lila, Lugu Dojaba, Uncomia. Hello, no, Jamie, the Chippewa, Chandra, Jane, Guijamajin, Lule. General, meeting a Chenegani, Sudamita, Puda, like Bade, Gegu Celebido. See, I send any way, hold any go, Celegis, you Nazi, Abbe Pajava, come young. The Ningan name with you, hello, Mingalaba. Natana said, Dongune, November last, Sangayan Yanni, Nasetian near to my Pova, that a chinny to go, don't chabido. Down legend, a doted chinny people, eh? She will check the good let me count a poya, and Madame Gone got like a coupe here, Yawin and Yachane, Sassamu Lanjoni Puene. Key the day, Bianca the day, season I near Loco, Chetty B. Kidwajini, Joby May. Jan Dagan is Jari, a doted Mulanjong of Paul Sambido, Lucy Alo, Dizon, son and a Kala gone to coupe here. Sangay Nima, my daughters are Tigam when you go to view you say, eh? Anima. She yago did was a near pit at Emene, couldn't I go in a good night during the tea time? Such a anima, now so say your macadicum pit that lady, Bima, Simbi Dwame. Anima, Gonsi Gonsho Bureau Gone. Secondly, anima, Jane Shimbi Loame, Sibiman Lubiman Pime, Manalu Duri Bome. Sashi anira, Tujade, Bianlane, Dote Murio Panina, and Nita, a Jobi de Canishide. Sago anima. We land all your design and sassavi loda did it, Jupiter. Nasa Yenima, Weji can count in Lapuinje and Lubis on your shime. The Nadi Dinaka, Sanshin and Nipiate. Yanni Nana in the set Dominicani, Chana, Salimani Drema, Boba Lari Quirigo, a thong chabido, Weji Siba, Dote on Panido Yat. Nasa de Yenima, Jan Dagani Jaria, Dote Mugu Sharp with Bido, a Losana Pi of Soyan Elime, Shimbiamu on your lame. The Bada Gala, daughter, my Jadabrini, Botune, Sinine, Widu, the Gaujo Pire, the Ningle, the Nila, Widu, Miajo, Saint Al Shepita De, Nico Goganani, Jobi Valley. A say young Pu, young Migo, young Nogo, don't be on Lucia Kisa, Sarepa. Sabe Bamu and Pialu, be on Loya Sudama, Sudam Jin, Gagani, Joma, Dime, Jesu Temari. Nila name Widu, I know, Migalaba.2022年November 22日，同在也多瑞哈，谁唱到家里去的？表示目的是什么？每个人给啥的包面不得呀？没书包弄个就别买，啊，开开的有别的要品先别到，多点不干什么呢？后面不困难的个，怕你也是奶奶，你他讲呢，不话多点不难讲讲的个，怕你也是奶奶干那别的，皮给啥来先别买？ Nasanianiaro, เพราะว่าอมิบุกก็พันนี่ไหนนี่มั้ยณสัก9เนี่ยตะซาวนาภิเนี่ยตะเนลานี่เนี่ยไต่ใส่เนี่ยอเนกสาคาถาโดเนี่ยปฏิเตตายุสุจินอเนกสาติญญินโนก็ปิอย่างมะดังก้าวเนี่ยนี่เนี่ยဖြစ်ไปนะณสัก6เนี่ยนี่มาละป่วยจินกำป่วยจินอโลเปสงจินนี่ใช่มั้ยณสัก9เนี่ยนี่มาญาณเนี่ยရှင်ปีลงอ่ะมั้ยอไตขันญามั้ยตรงเส้นเนี่ยนี่มาอตวานานี่แท้ยุใส่อ่ะมั้ยญาณปฏิปักกะဖြစ်တတ်တယ်မတော်ရဆနေရှိတတ်တယ် အရှိတောင်ရုပ်တည်သွားစေအနေဖြစ်တဲ့ညနေ၃နာရီလေးနာရီခွဲကြမှာအသွားလာနေတဲ့သူပြုပြုဆက်ရပါနိုင်မယ်ဒီကာလတော်တွင်မှာတနင်္လာနေ့တောက်ကြနေကနေ့မွေးသူတွေကောင်းကျိုးပေးတယ်ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိန်တော်ဆွဲဖြစ်တတ်တယ်တစ်သုံးချောက်ကနန်းနေ့ကျိုးပေးပါတယ်အပြာရောင်ပန်းရောင်နေရောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စများဆောင်ရွက်ပါကောင်းသောကံကြမ္မာများရစေရန် Pai yang nizi, ini pihak kalu biro, lusi ya sudah ma, sudah pi ba ni, jesus tema.
Ingani with you alone, Mingalaba. Natanese though November la Nasen yeni, those a yeni drink alaha. Shimbiamu amyjin, but what do they chain? Locate our mune, but what the lamp or about the gala to cook here. Adapting your neighbor the deca, do they may. A kegalo will pierce in I may. Name on your move, count the dinner, do they chain the disgarded chon to yame. Udi jetin a piolet lode kisadiga, count on Joseph Yame. Lumiova Lumio Jamiane, there says a beloved Lodiane, a simian one a daughter would she may. Chaches of Yavi, she do look and you know ye. Call those and a daughter would you go Paniyashi Nene. Go by and drink on a look and you know ye. Call those chosen a daughter would go, send it the Jayane in a galat computer. Chaches of Yavi, look and you know Jo Jesu Yajingo, Nasani any machome. Nasa doy any ma, Piatana hound, no cupiation bima, a simian me. Nasa lay any. Say champions yane, Kanye Kantamari she. Nasang ayanima, coke sade, Turbagi sade gule, Laila, no can be a me. A pialen a tote munishime, Nasa chowani, Lapuinjin, Kampuinjin, and Lobies on Jishime. Nasa conyania, Yamiare, Dame India. Lavine, the Zamo Lavine, Tujane can shime, Yabema, Neka, Sone, Aje, Pia Mipus of Iloya Sudan, Sudan Bime, and Nigazagata, Jusso Yankane, and Nigazatin Nip. Lepite. Nasa Shia Nimaro Udi Jebiami Logan Jo Jesu Yame. Nasa Gomaro Yabanguini Lewe Pianya Jene Dak and Pishini Chome. Those are any young weji Logan Yakan Gomme Dame Matotzani Gusayame. A shit on Yagudi was any pita tahu Gusayama Pipare. Danila ni Dojani Sinini Widumia a Chubi Lime. Dore Drebi Loda Sibi Lime. တနင်္ဂနွေနေ့ဗုဒ္ဓနေ့ဝိသုမြာနေ့ပူပေါင်းနေ့လုပ်ငန်းတွေအနေနဲ့ပြဿနာတွေခက်ခဲနေရှိနိုင်ပါတယ်လေးခုကိုးကဏ္ဍနေ့အကျိုးပေးတယ်အညိုရောင်ပြောင်မိခိုးရောင်တို့ကိုသုံးပြီးတော့လိုရာကိစ္စလေးတွေဆောင်ရွက်ရင်ကျိုးပေးလိမ့်မယ်အိမ်မှာရှိနေတဲ့ပကံကွဲဖန်ကွဲကွဲနေတာတွေရှာဖွေဆွတ်ပြစ်လိုက်ပါအညာခင်ပြီးကောင်းခြင်းများပေါ်ထွန်းလာပါမယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနေ
ทุกชาติกันมีมาหมู่เนี่ยโตเต็มหมู่เนี่ยชีพี่တော့ဝင်ကြီးလက်လာပါဥစ္စာတဏဖွင့်ပြဖို့ရှင်မကြအောင်မြင်မှုအခက်အခဲအလုံးကိုကြုံလွန်ပြီးတော့လောရဆန္ဒပြင်းခြင်းနဲ့ជីវထားတီတို့ကိုလက်တွေ့ကောင်းတဲ့ဖို့ရအောင်မြင်ခြင်းတို့ကိုကြုံနိုင်တဲ့ကာလဖြစ်တယ်ချက်ချင်းဆုံးပြပြီးရှေတိုးလောကကြီးရဲ့ကောင်းသောအကျိုးကိုရမယ်ဝင်ကြီးကဏ္ဍလုပ်ငန်းကဏ္ဍထူးခြားသောကောင်းခြင်းတွေတွေကို ဖဏိယရှိနိုင်တယ်24ရက်နေ့မှာကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းနေရှိတယ်25ရက်နေ့မှာရန်တိုက်ခံနေရှိပြီးတော့ပါမယ်26ရက်နေ့မှာရှင်မချက်တဲ့တွေကိုလက်တွေ့ကောင်းတဲ့ဖို့ပြီးတလန်းပေါ်နိုင်တယ်27ရက်နေ့ကတော့အခက်အခဲကြတာတိုးတက်မယ်ရက်ဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်ချိုးပြီး28ရက်နေ့မှာလူယုံသားလို့မရဘူးခရီးဖြတ်တဲ့သူတွေနဲ့တွေ့တတ်တယ်29ရက်နေ့ဖရာနေကစားတင်ခြင်းပြုလ
ဆိုတော့ဆူတောင်းပြည်နဲ့26ရက်နေ့ကတော့အပြောင်းလဲတဲ့ဒုတက်မှုတွေရှိမယ်အခက်အခဲကြထိုးပေါက်ပြီးဒုတက်မယ်29ရက်နေ့မှာပြဿနာတစ်ခုဖြစ်ရှင်းပြီးပြန်လဲရှင်းပြီးသွားမယ်30ရက်နေ့ကဝေကြီးကံလုပ်ငန်းကံကောင်းမယ်ဒါပေမဲ့မတော်တဆထိခဲ့မှုကနေဒီကိုထူးပြူပြီးတော့ဂယုဆိုင်ရမယ်အနေထားရှိတယ်အသွားလာနေတဲ့ဂယုဆိုင်ရမယ်ရှင်းတော်ရောက်ကုန်တည်သွားစေအနေဖြစ်တဲ့တဲ့ယနေ့သုံး
ဒီနေ့မွေးသူများကြောင့်စိတ်အနှောင့်အယှက်ဖြစ်တတ်တယ်။မွေးကြီးကဏ္ဍဒုက္ခကဏ္ဍတွေမှာအပြာရောင်းဝါရောင်းနှုတ်နေအောင်တွေသုံးပြီးလို့ရှိရကိစ္စဆောင်ရွက်ပါ။တဲ့ငါရှေ့ကဏ္ဍနေ့အကျိုးပေးပါလေ။အနေရောင်ပိုင်ဆိုင်တစ်ခုဆောင်ယူပြီးတော့အလုပ်ကိစ္စကြာစီကိစ္စလုပ်ပါ။အလုံးဆောင်အမြင်ချင်းကိုရပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ကျေးဇူးပါ။ကြာပါဗျာဒီနေ့မွေးသူအားလုံးမင်
ဒီနေ့ကတော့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 
ပြီးမှအစီအပြေမဲ့ပြောင်းလဲမှုရဲ့နောက်ွယ်ရတိုးတက်မှုကိုကြောင်းမဲ့23ရက်နေ့မှာငွေရေးကြေးကံကောင်းခြင်းလက်ပွင့်ခြင်းကိုကြောင်းမဲ့29ရက်နေ့မှာမနာတဲ့လက်တွေ့ကွာမဲ့စိတ်နှောက်ရှက်ရှိမဲ့29ရက်နေ့ဟာထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိမဲ့ခွေရည်တည်ပေါ်မဲ့ဘဝတိုးတက်မဲ့28ရက်နေ့မှာရှားပိုင်ခွင့်တွေပြန်ရခြင်းခက်ခဲဖြစ်ရှင်းခြင်းအလိုပြည့်စုံခြင်းတွေရ
ဒီနေ့မင်္ဂလာဝတ်ဆောင်ရတဲ့နေ့ကောင်းရမြတ်ဖြစ်တယ်။23ရက်နေ့မှာအလုတ်ကိစ္စတွေရှင်ပြန်မှုတွေမှာအောင်မြင်တိုးတက်မယ်။29ရက်နေ့မှာပြဿနာနှစ်ခုဖြစ်တတ်တယ်။အတိတ်ကများတဲ့ဖြေရှင်းရတဲ့တုံးစည်ရက်နေ့ကတော့ရာရာစီပြေချင်းကံကောင်းချင်းရှိနေကစားမတော်တဆနေကိုသွားလာနေတဲ့ယူဆက်ရနေမယ်။အရှိတောင်ရက်ကိုသွားစေနေဖြစ်တတ်တယ်။ညနေ၃နာရီနောက်ပိုင်းသွားလာယူဆက်ပါ။ ဒီကလာတော်တွင်မှာဇာတာပရိဘုဒ္ဓစနေမွေးသူတွေကကောင်းကျိုးပေးပြီးတော့တနင်္ဂနွေတနင်္ဂလာမွေးသူများကြောင့်စိတ်အောင်ရှင်ဖြစ်တတ်ပါတယ်။နှစ်ခုကိုကနန်းနေကျိုးပေးတယ်။ကောင်းခြင်းကံကြမ္မာနဲ့တိုးတက်ခြင်းများရဖို့အတွက်ပန်းဖြူနှစ်ပွင့်ဖန်ခွေထဲမှာထည့်ထိုးပြီးတော့ဖျားစင်တင်ပြီးလူရှိရဆန္ဒပြုပါ။ယေရှုတင်ပါတယ်။တောက်ချာနေမွေးသူအားလုံးမင်္ဂလာပါ။2022ခုနှစ် November 27th, 2022 ကောင်းသောကံတိုးတက်ခြင်းနဲ့အလိုပြည့်စုံခြင်းတို့ကိုချုံတွေ့နိုင်ပါတယ်။ချက်ချင်းဆုံးဖြတ်ခြင်းရဲ့အနှစ်သာရကောင်းတွေကိုရရှိပါမယ်။20ရက်နေ့ကထူးထူးခြားခြားကောင်းတဲ့နေ့တစ်ခုဖြစ်တဲ့29ရက်နေ့မှာရပိုင်ခွင့်တွေလက်ဝယ်ပြန်ရခြင်းကြိုးပေးခြင်းကြောင့်ပဲ။29ရက်နေ့မှာဝေးကြီးကံတာလုပ်ငန်းကံတာတိုးတက်မယ်။23ရက်နေ့မှာအပြိုင်ဆိုင်ကြားတိုးတက်မှုတွေရှိမယ်။27ရက်နေ့မှာအစင်မပြေ
ဒီနေ့ဖျားနေကစားတင်ရောင်းကောင်းတဲ့နေ့လေးဖြစ်တယ်လက်ခတ်ဆုံးတဲ့နေ့လေးဖြစ်တော့အရေးကြီးတဲ့ကိစ္စတွေဆုံးဖြတ်လုပ်ခဲ့ခြင်းနဲ့တကွာလိုရာဆူတောင်းဖို့မိထုံးပူဇော်ပြီးဆူတောင်းဖို့အကြီးကြီးတဲ့အတွက်တော့ရောဂါရဝပြုပြီးတော့ထူးခြားတဲ့အကျိုးဆက်လေးတွေရရှိနိုင်တယ်နောက်ပြီးတော့ 20ရာအတိုက်ခံလေးတွေရှိတယ်မတော်တဆတိကယ်မပြုဆက်ရမယ်အရှိတော်ရကိုဒီသွားစရာနေဖြစ်တတ်တယ်တင့်ငါကိုကနာလေးတွေချိုးပေးတယ်အဝါရောင်ပြာရောင်မိခိုးရောင်လေးတွေသုံးပြီးတော့အလိုရှိရကိစ္စဆောင်ရွက်ပါချိုးကြတဲ့အောင်မြင်မှုနဲ့တိုးတက်မှုတွေကိုရသွားပါလိမ့်မယ်အဝါရောင်ပန်းပွင့်ဖျက်ကတ်သူပြီးလိုရာဆူတောင်းမှာကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ 2023ရဲ့နေရာနေစပြီး21ရက်နေ့တော်တွင်မှာရန်ပဋိပက္ခတွေနဲ့ထိတ်တဲ့တွေ့ရမယ်လူပေါင်းမှာဆုံးဖြတ်ချက်မှားမယ်စေတနာဝေဒနာဖြစ်မယ်တပါးသူကြောင့်မိမိရည်ရွယ်ချက်နောက်နေမယ်ကိုယ့်အပေါ်မှာဒုက္ခပေးတဲ့သူတွေတွေးတတ်တယ်ပြဿနာဟောင်းတွေပြန်ဖြေရှင်းရတတ်တယ်စကားမှားတာလေးတွေနောက်တပါးသူကိုယ့်ကိုအထင်လွဲတာလေးတွေကိုဖြေရှင်းရတတ်တယ်အတိုက်ခံတဲ့ဂျုံပြီးမှရာရာဆင်ပြေသွားမယ်နှမိ
ကျွန်တော်ရဲ့မိသင်္ကာခြံရကနေပြန်လဲကျွန်စွာလိုက်ပါတယ်အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းနေရှိမယ်ငွေကြေးကံကောင်းမဲ့လက်ပွင့်မဲ့စကောရဲ့နေမှာရန်တိုက်ခံတဲ့ထိတိုက်တွေ့မယ်25ရဲ့နေရဒနာသိတိနဲ့ခက်ဆန်းရှင်တဲ့နေဖြစ်တယ်ညနေ9နာရီနဲ့17မိနစ်နဲ့6နာရီဆက်လေးအတွင်းအထူးကောင်းတဲ့ကံနဲ့တိုးတက်ခြင်းကိုရနိုင်တဲ့ခွင့်ရရှိမယ်25ရဲ့နေမှာရပိုင်ခွင့်ဟောင်းနေ
ဒီကနေ့အရှိရောက်ကုန်သည့်သွားစဉ်မတော်ဆန့်နေဖြစ်တတ်တယ်ဆက်၆ဆက်ခွန်ဆက်ရှိတယ်မှာခေါင်းစည်းခေါင်းလျှောက်ပြီးထူးထူးခြားခြားကောင်းခြင်းကံနဲ့လက်ပွင့်ခြင်းတွေကိုရနိုင်တဲ့ခွင့်ရည်ကိုကျုံနိုင်ပါတယ်ဒီကနေ့အတော်အတွင်းမှာဇာတာပတိနေဗုဒ္ဓနေတနည်းလာနေမွေးသူတွေကောင်းကျိုးပေးပြီးတော့တနည်းငယ်တွေနေအင်္ဂါနေမွေးသူများကြောင့်စိတ်အနှောက်အယှက်တွေဖြစ်တတ်ပါတယ်တင်္ဂါကိုကန
Loya Sudan and Sudan Piva, David. Jesu Tim. Hello, women, Labakmia, good car. Generally, meeting at Chenegani, Dinsa Big at Agado Siaim, Sanzernibo at the Bazaar. Terribly hot and you go dance a big at Abbey Pipare. Mia, yours and you nothing media kama. Generally, meeting at Chenego, Savamania, so yes, according to be Abbey to Java, Nandemia, Hosemia, Amianas and Ayandole, Lion Shiali, Lubi to Java, Mia. ကျွန်တော်တို့ရဲ့မြင်တဲ့ငါ channel ကိုကြည့်ရှုအပိတ်တို့ပြည်တဲ့အားလုံးစိတ်ချမ်းသာခြင်းကိုယ်ကျေးမာခြင်းနဲ့ပြည့်စုံကြပါစေ။ကိုနေတာတို့အားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကျေးမာနဲ့ပြည့်စုံကြပါစေ။အနည်းကတဲ့ပြခတဲ့ကင်းခြင်းကြပါစေ။စိတ်ကြောင်းကိုပါလူရဆန္ဒတွေလည်းတိဝါနိုင်ကြပါစေ။အနည်းကြီးလည်းကင်းပြီးလည်းရှင်းကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရစေ။အမြန်